ကျွန်တော်အခုနေနဲ့စနော်လက်မှာဒီခီကလေးများနဲ့တူမိုင်းမှာဖြစ်နေတဲ့စစ်တွေညင်းချောင်းညင်းချောင်းရင်းချင်းဆိုတဲ့ချင်းကိုပြတော်မယ်ညင်းချောင်းရင်းချင်းဟာကျွန်တော်အခုထွက်ရှိမယ်တတိယဆောင်းအယ်ဘမ်မှာပါပါတယ်ဒီစရာတော့တော့တာဖြစ်ပါတယ်ကျွန်တော်ဖိတ်ကွက်တင်ပါတယ်စင်ပါဦးကျွန်တော်နောက်မှာကချင်ပြည်ကရအဆုံးချောင်း ဒီကဘေး music ကတော့ lazy club ဖြစ်ပါတယ်။မာဒီညင်းညက်ပါစေလို့ဆုတောင်းပါတယ်။ Thank you.
도둑들 shaking to me 터진 일자리 뼈가 벌리고 도둑들 대표인 소리 지린 시간에 living in the go 도둑들 shaking to me 터진 일자리 뼈가 벌리고 도둑들 대표인 소리 나 흐린 거네 ဒီတော့ကျွန်တော်ရဲ့စတူဒီယိုတည်တဲ့ရှင်ဘာဘရာရှူပါတယ်ဘာဘရာရှူကျွန်တော်ကျွန်တော်ရဲ့ဝေဟူလာရောက်ကိုကြီးအဖေပေးတယ်ဒီမှာရှင်ဘာဘရာရှူအန်တီမီရီယာဖိခေါ်ပါတယ်တမီးဘာဘရာရှူစီမိုဒိုကျော်ပါရှင် ဒီတမီးကျေးဇူးများတမားတယ်အန်တီရဲ့အခုလို့ဆက်ခွင့်နေနေတယ်နော်ဒီနော်မယ်ရီဖောင်ဒေးရှင်းမှာဘာသာလာပြီးတော့ပြုလုပ်ရတာအရင်ကလို့ပါတယ်အန်တီဒီတက်မကလည်းအောင်းနေပါစေလို့ဆုတောင်းပေးရနော်